Hello, Dr. Y. ဒီအချိန်မှာဆိုလို့ရှိရင်လူတွေလည်းတွင်းသီးတော်တော်များများစားကြမယ်အဲ့တော့တွင်းသီးနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုသိတဲ့နဲ့ဟာလေးတွေကိုတည်တဲ့နဲ့ဟာလေးတွေကိုတည်ထားရဲဆိုလို့ရှိရင်တော့ပိုကောင်းတာပေါ့နော်အဲ့တော့တွင်းသီးမှာကြိုက်တဲ့လူတွေလည်းရှိတယ်မကြိုက်တဲ့လူတွေလည်းရှိမယ်အဲ့တော့ကြိုက်ခြင်းမကြိုက်ခြင်းကဘယ်လိုဖြစ်လဲဆိုတော့ကြိုက်တဲ့လူတွေကလည်းအော်အေးဒီအနံ့ကနေစပြ
ဖြစ်တယ်အဲ့တော့နောက်ခုကကြတော့မကြိုက်တဲ့သူမကြိုက်တဲ့သူဆိုလို့ရှိရင်အနံ့ကအရန်ဒူဝင်းဒီရဲ့အနံ့ဟာအရန်ဘာဖြစ်လဲဆိုလို့ရှိရင်ပြင်းတယ်ပြင်းထန်တဲ့အခါမှာဘလိုဟာမျိုးလို့အနံ့ရလဲဆိုရင်သူကဟိုပါပေါ့နော်အချက်တော့ကျက်သွန်ရဲ့အနံ့ကျက်သွန်ရဲ့အနံ့မှာပါပုတ်နေတဲ့ကျက်သွန်ရဲ့အနံ့မျိုးဖြစ်တယ်ဆိုတော့ဆိုပြီးတော့မကြိုက်တဲ့သူတွေကပြောတာပေါ့နော်အဲ့တော့အဲ့ဒီဟာဘလို့ဘလောက်ထိစူးရှလဲဆိုလို့ရှိရင်ကျမတို့တုတ်ဆေးပေါ့နော်အဲ့တုတ်ဆေးတွေထဲမှာထည့်တဲ့အစီတမျိုးဖြစ်တဲ့တာပန်တိုင်းလိုမျိုးအစီရဲ့အနံ့လိုမျိုးကိုရတယ်ဒွင်းသီးရဲ့အကြောင်းမှာဒွင်းသီးစားတဲ့သူတွေဟာဒွင်းသီးမှာဘာတွေပါလဲဒွင်းသီးရဲ့အာဟာရတန်ဖိုးတွေအကြောင်းကိုသိတတ်တာပေါ့နော်ဆိုတဲ့အခါမှာဒွင်းသီးဟာဆိုလို့ရှိရင်ဘာတွေပါလဲဆိုတဲ့အခါမှာကျမတို့ရဲ့နေ့စဉ်စားနေတဲ့အစာအုပ်စုကြီးသုံးစုဖြစ်တဲ့ကာဘိုဟိုက်ဒရိတ်ရယ်ပရိုတင်းရယ်ဖက်ရယ်အဲ့တော့ကာဘိုဟိုက်ဒရိတ်အကျယ်ဝဆုံးဖြစ်တဲ့ကာဘိုဟိုက်ဒရိတ်အများကြီးပါတယ်ပရိုတင်းအသားဓာတ်ပါမယ်နောက်တစ်ခုကကြတော့ဖက်မှာတော့မှာ healthy fat လို့ခေါ်တယ်တကယ်ကျန်းမာရေးအတွက်ကိုကောင်းမွန်စေတဲ့ fat တွေပါတယ်ဒါပေမဲ့ထူးခြားချက်ကကောင်းတဲ့အချက်တစ်ချက်ကဘာလဲဆိုလို့ရှိရင် cholesterol လုံးဝမပါပါဘူးတွင်ဒီမှာအဲ့တော့vitamins အခုနကပြောတဲ့ကျမတို့နေ့စဉ်စားနေတဲ့အစာအုပ်စုကြီး၃စုမှာ carbohydrate protein and fat ပါတယ် vitamin ဆိုလို့ရှိရင် vitamin B and C များတယ်တော်တော်เนาะ vitamin B vitamin C များတယ် minerals မှာဆိုလို့ရှိရင် mineral ဆိုတာသတ္တုဓာတ်သတ္တုဓာတ်ထဲမှာဆိုလို့ရှိရင်ဘာများလဲဆိုတော့ potassium နေအရင်များတယ် potassium အရင်များတယ်နောက်တစ်ခုဘာပါလဲဆိုလို့ရှိရင်ရေ water ပါမယ်နောက် fibers ပေါ့နော် fibers ကအမြင်ဓာတ်အမြင်ဓာတ်တွေပါတယ်အဲ့တော့ပါရာတွေမှာကြည့်လိုက်တဲ့အခါမှာပြောရမယ်ဆိုလို့ရှင် nutrients rich fruit လို့ပြောလို့ရတယ်။ဘာလဲဆိုတော့အာဟာရကြွယ်ဝတဲ့အသီးလို့ကျွန်တော်တို့ပြောလို့ရတာပေါ့နော်။အဲ့တော့ဒီအားဒီဒွင်းသီးကိုကြားလိုက်ရတဲ့အချိန်မှာဟာကောင်းတယ်နော်အာဟာရတွေနဲ့ပြည့်ဝနေတဲ့အသီးအနှံဖြစ်တယ်ပေါ့နော်။ဒါဆိုရင်ငါတို့စားတာဟာအဆင်ပြေတယ်ဆိုတဲ့ဟာမျိုးကိုရတယ်။အဲ့တော့အဲ့ဒီထဲမှာပါကျမတို့ကဘာတွေကောင်းကျိုးရလဲဆိုတဲ့ဟာကိုတစ်ချက်ပြန်ကြည့်ရမှာပေါ့ပြန်ကြည့်တဲ့အခါမှာကာကာဘိုဟိုက်ဒရိတ်တွေအများကြီးရတဲ့အတွက်ကြောင့်မို့လို့ energy ကိုပေးတာเนาะလူတွေအင်အားရသွားကြတယ်ဆိုတော့ဒွင်းသီးစားပြီးတဲ့အခါမှာအင်အားပြည့်သွားတယ်လို့မျိုးခံစားရတယ်ပေါ့เนาะခံစားရတယ်ဆိုတော့ဒါသည်ဘာလဲဆိုတော့ energy များတဲ့ရတဲ့အခါမှာ calories တွေအများကြီးရမယ်အဲ့တော့ဒွင်းသီး1 kg လောက်ရှိတဲ့ဒွင်းသီးပေါ့เนาะ 1 kg size လောက်ရှိတဲ့ဒွင်းသီးကိုစားရတယ်ဆိုလို့ရှင်ယူရိုအဲ့တလုံးလုံးကိုစားလိုက်တယ်ဆိုလို့ရှင်ဘယ်လောက်ရမလဲဆိုတဲ့အခါကျတော့1350 calories ကိုရတယ်အဲ့တော်ကိုရတယ်လို့ဆိုရမယ်เนาะအဲ့တော့လူတယောက်ရဲ့တနေ့တာကယ်လိုရီကိုပြန်တွက်ကြည့်လိုက်လို့ရှိရင်ဒီမှာဒွင်းသီးတစ်လုံးစားလိုက်တာနဲ့1350လောက်ကိုရသွားပြီအဲ့တော့ဒွင်းသီးတစ်မွှာပေါ့တစ်မွှာဆိုလို့ရှိရင် 1 seed ကို 40g ရှိသည်ဆိုပါဆိုတစ်မွှာကို 40g ရှိတဲ့ဟာကိုစားလိုက်တယ်ဆိုလို့ရှိရင်ယူရိုဘယ်လောက်ရမလဲဆိုလို့ရှိရင် 54 ကယ်လိုရီလောက်ကိုဘာဖြစ်လဲဆိုတော့ရတယ်ရတယ်ဆိုတဲ့အခါကျတော့ဒါဒီကယ်လိုရီတွေအများကြီးရတယ် energy တွေရတယ်ဟလာအင်အားဖြည့်တင်းပေးတယ်ဆိုတဲ့ဟာမှာကောင်းချက်ပေါ့နော်အဲ့တော့နောက်တစ်ခုခုနကပြောသွားတဲ့အချက်ထဲမှာ vitamins တွေပါတယ် vitamins တွေမှာ B နဲ့ C နဲ့ပါတယ်အဲ့တော့ C vitamin C အရင်ကျွဲဝရတယ်တချို့ကတည်းကအချင်းတက်ရှိမှ vitamin C ရှိတယ်လို့ထင်ကြတာ哦ဒါပေမဲ့အဲ့လိုမျိုးထင်လို့မရပါဘူးယူဆလို့မရဘူးအဲ့တော့ vitamin C ကျွဲဝတဲ့ဘာတွေလဲဆိုလို့ရှိရင်အသီးအနှံတွေမှာတော်တော် vitamin C များတဲ့အတွက်ကြောင့်မလို့ vitamin C ခု Eurocivit တွေတောင်းနေကြတာ哦တောင်းနေကြတဲ့အခါမှာ vitamin C ဟာဘာလဲဆိုတော့ immune system ကျမတို့ immune system လေအခု covid 19 ဖြစ်တဲ့အခါမှာအမလေး vitamin C တွေတောင်းရမယ်ပြေဝဲကြရေးဆိုတော့ vitamin C တွေလုံးဝပြတ်လတ်သွားတဲ့အထီတောင်မှကျမတို့ဖြစ်ခဲ့ကြတာပေါ့နော်အဲ့တော့ vitamin C ကိုပေးတဲ့အခါမှာ immune system ကို boost လုပ်ပေးတာအရန်ကိုဘာဖြစ်စေလဲဆိုလို့ရှင်ကောင်းစေတယ် immune system ကိုအားကောင်းလာစေတယ်ပေါ့နော်ခုခံစွမ်းအားကိုကောင်းစေတယ်ဆိုတဲ့အချက်ကိုလည်းရပြန်ရော
Now, Paoyale is a rope who set one lens when tomorrow Asachi de Lanjabago set one. Asachi de Kama, Duga Duendia, Asachi Pichingo, Abida Dajamulu, Asau Chilwe, Bono, Elumushide, Nanta Paima solution, not insomnia lucore, aim of your jay. Aim of your genie or do a babysit solution, your jazzy day. Aim of your jazzy day. Now, bone bagu do a jiao, bone mass solution, bones in mass ring, a jury or babylizalis or tamazi day, a jury tamazi bido. Now the cool aha, the girl gown, a build the media solution, draw the boy jam, no antioxidant. Antioxidant suraha the dope you see. The dope you see suraka jaro javaruga anti-aging and nina don't look at it. Aging to the hama solution. Ye jowni to a lare or mention jore. Ari hari go pale solution. Your child no be there. That's a mono. Do you in the use? I only make out tomorrow. Mama don't look at it. So nina, nina ma, a base go. Do you in the air? Eddie Mali do qua like be the kama base go. Jubi the kata nina ma baluya lesuin. Max loya. An official Max and nina don't look at it. Ye jowni go tata see the don't mama bow. Namio be masama solus of your de face max look at mama hotel. Tabby met Lulu yares re how raw. Matazi tene. And on face max as well. Ye jowni go tata see the man nina ma bounden about not nina bounden and in a lulu yare. Now, I know the media solution. Do you mind long bone on the long yet? Oh, Pama, she did over 8 pounder. Pounder, how let the ibex see what that does it? That does it as well, you know, to get on now, bonum. Take my gown at a piney bone on to any ma or salo, take some of you at a piney solution, base low labor, base low labor, yet a cajalution, Nanama, then tap it on Max and in it tomorrow, Baloria solution, don't know ya bonum. Don't know ya is raw at all. Marie Gondry, I'm a lay solution. Gondry, I'm Yaji Bayare. Ha, Yaji Bayalo, Same, his so bido. Look at it, a kama, a dika, garo, bjorn, naga, bale swing. A tomorrow, tin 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 tin, no, tin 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 is where I sare, so my who swing, do ya rabbit, chin like where sare do it, she did not. Nizin, and my pet, Nizin, and yes, a sunny day, do it, she did. But so now doing the yanni, be a simple by loaded as your cake, they loaded, doing the net or cheesecake, they loaded, durian cake, they loaded, so I'm yai bella, in less ajarabe. อ่อดิกะกะตริฐาอ่ะเมตริฐาเสียบ่เนาะอัจฉะติแลชื่อเลยสรุปอัจฉินี้ดิโอเสร็จไปแล้วเปล่าใช่มั้ยเออคุณน่ะပြောแหละกางจูเนี่ยยัดตั้วลงเองงารู้ซ่าจ่ําเมเฮ้โซลูชั่นกางได้มาชื่ออ่ะมากะเกลุยูรู้หาอวะนนตูฤทธิ์ဖြစ်နေแกဆိုလို့ရှင်နောက်တစ်ခုอ่ะจ้ะတော့ body weight ကိုထိန်းနေတယ်ပေါ့เนาะဝေါ့ကောက်လုပ်တယ်ဘော်ဒီဝိတ်ကိုထိန်းနေရတယ်ဘာဖြစ်လို့ဆိုတော့နည်းနည်းလေးစားလိုက်တာနဲ့များများတက်လာတဲ့အခြေအနေမျိုးရှိခဲ့တယ်ဆိုလို့ရှင်ယူတော့အများကြီးပါလောက်ရအောင်လဲဆိုတော့တတိထားမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုလို့ရှင် calories အရန်များတယ်လို့ခုနကကျွန်မပြောပြီးသွားပြီ1kg စိုက်ခါ1350calories ကိုတော့တခါတည်းနဲ့ရှားလိုက်ပြီဆိုတဲ့အတွက်ကြောင့်မို့လို့ weight gain ကတော့တည်ချာနေပြီအဲ့တော့နေ့စဉ်နဲ့ရက်စက်နေ့စဉ်နဲ့ရက်စက်စားတယ်ဆိုလို့ရှင်တော့ယူတော့အဲ့ဒါ fatty ဖြစ်လာတော့မှာပဲဝါလာတော့မှာပဲပြီးတော့ကာဘိုဟိုက်ဒရိတ်အရင်များနေပြီအဲ့တော့အဲ့ရလေးတစ်ချက်ကိုယူတော့တတိထားမှာဖြစ်တယ်အဲ့တော့နောက်တစ်ချက်မှာဒီမှာနားထောင်နေတဲ့သူတွေထဲမှာကိုဝင်ဆောင်မိခင်တွေပါခဲ့တယ်ဆိုရင်ပေါ့နော်ဒါမှမဟုတ်လို့ရှိရင်ကိုဝင်ဆောင်မိခင်တွေမပါရင်မပါသေးရင်ကိုယ့်ရဲ့ပတ်ဝန်းကျင်မှာကိုယ့်ရဲ့အိမ်မှာကိုဝင်ဆောင်မိခင်တွေရှိတယ်ဆိုလို့ရှိရင်တတိ
Program Education လုပ်ရတယ်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့တို့ဟာကိုယ်ဝန်ဆောင်နေစဉ်အချိန်အတွင်းမှာဖြစ်ပေါ်တတ်တဲ့ယောဂလက္ခဏာလေးတွေရှိတယ်။ဟင်အင်းကျမကတော့မဖြစ်အရင်တော့မဖြစ်ဘူး။ဒါပေမဲ့အခုကိုယ်ဝန်ဆောင်တဲ့အချိန်ကျတော့မှလရင်လာလေလေကျမကပိုဖြစ်လာလေလေဆိုတဲ့ပုံစံမျိုးတွေနဲ့ပြောကြရလေရှိတယ်။ရှိတဲ့အခါကျတော့ဘယ်လိုမျိုးဖြစ်တာလဲဆိုလို့ရှိရင် gestational ဆိုတာဒီကိုယ်ဝန်ဆောင်စဉ်အချိန်အတွင်းကိုပြောတာ gestational မှာ hypertension ခုနပြောတဲ့သွေးတို့လက္ခဏာတွေရှိနိုင်တယ်။အဲ့တော့အဓိကပါလဲဆိုတဲ့အခါကျ diabetic ဆို gestational diabetic ဆိုတာဟာကတော့ကိုယ်ဝန်ဆောင်စဉ်အချိန်အတွင်းမှာဖြစ်ပေါ်လာတဲ့စီးကျို။အော်စီးကျို့အနေစီးကျို့ပေါ့နော်စီးကျို့ယောဂသူကရလာတာအော်ယောဂရလာတဲ့အခါမှာအဲ့ဒါကိုသူကမသိဘူးဆိုပါဆိုမသိဘဲနဲ့အဲ့ဒီခုနပြောတဲ့ dwindle တွေကိုသူစားမယ်ဘာဖြစ်လို့လဲဆိုတော့အရင်ကကိုယ်ဝန်မဆောင်ခင်တည်းကသူကြိုက်တယ်အာသူစားမှာပဲဆိုပြီးတော့စားတဲ့အခါမှာ
sugar level ခုန carbohydrate တွေအများကြီးအတွက်ကြောင့်လို့စောင့်ပြီးတော့တက်သွားတာ sugar level အဲ့ sugar level စောင့်တက်သွားတဲ့အချိန်မှာပဲဘာဖြစ်လဲဆိုတော့ diabetic တွေ diabetic ဖြစ်တယ်ဆိုတော့ဘာဖြစ်လဲဆိုလို့ရှိရင် तू อ่ะသွေးချိုစီးချိုဘက်ကိုလိုက်နေတဲ့အဲကိုယ်ဝန်ဆောင်အမျိုးသမီးဖြစ်နေတယ်ပေါ့เนาะဖြစ်နေတဲ့အခါမှာဒါအရန်အရေးကြီးတယ်သူတို့အတွက်ဆိုရင်ကိုစားလိုက်တဲ့အရာတစ်ခုကြောင့်ဒီစီးချိုကိုစောင့်ပြီးတော့တက်သွားနိုင်စေတယ်ပေါ့เนาะနောက်တစ်ခုကကြတော့ဒီလိုမျိုးသူတို့ဒီကိုဝင်ဆောင်အမျိုးသမီးတွေဟာကိုဝင်ဆောင်အမျိုးသမီးတွေဟာ hypermetabolic state ဆိုပြီးတော့ရှိတယ် hypermetabolic state ဆိုတာကဒီမှာဒီကသူတို့နားလည်အောင်ပြောပြရမယ်ဆိုလို့ရှိရင်တော့စားလိုက်တဲ့ food တွေကိုကျမတို့က energy အသွင်နဲ့ပြန်ပြန်ပြီးတော့ဘာလို့ပေးရလဲဆိုလို့ရှိရင်ပြောင်းပေးရတယ်ဒီအဲ့တော့ပြောင်းပေးရတဲ့အခါမှာစားလိုက်တဲ့အဲ့အစားအစာတွေအကုန်လုံးကိုအင်အား energy အနေနဲ့လုတ်ပေးတဲ့ဖြစ်စဉ်ကအရန်ပါဖြစ်တယ်ဆိုလို့ရှိရင်ညံ့တယ်ညံ့တဲ့အခါမှာ hypermetabolic state ဖြစ်နေတဲ့အတွက်ကြောင့်မလို့ကိုဝင်ဆောင်အမျိုးသမီးတွေဟာသူကဒီလိုမျိုးခုနကအရန်ဖြစ်စဉ်ကအရန်ညံ့နေတဲ့အတွက်ကြောင့်မလို့ခုနကဒရင်းဒီစားလိုက်ပြီးတဲ့အခါမှာအဲ့ဒီဒရင်းဒီကနေပြီးတော့ခုနကပြောရတယ်ဒီကျွန်မ calories တွေလောင်ကျွမ်းပြီးတဲ့အခါကျတော့ဘာတွေထွက်လဲဆိုလို့ရှိရင် heat တွေအရန်ထွက်တာ哦 heat တွေအရန်ထွက်တဲ့အခါကျတော့ body temperature ကိုမြင့်သွားစေတာအဲ့တော့ဟိုလွန်ခဲ့တဲ့ရက်တွေတုန်းကဒီနေ့လိုမျိုးရာသီဥတုမဟုတ်ဖဲနဲ့လွန်ခဲ့တဲ့ရက်တွေတုန်းကလိုမျိုးရာသီဥတုသာဆိုရင်တော့ပိုဆိုးသွားပြီเนาะအဲ့တော့လိုလိုနေတဲ့အမှာချွေးတွေကချွေးတိချွေးပေါက်ကျနေတဲ့အချိန်မှာဒီဒူးရင်းသီးနဲ့သွားတွေ့ပြီဆိုလို့ရှိရင်တော့ heat ကတက်ပြီးတော့ body temperature ကိုတက်စေနိုင်တယ် sweating ဆိုတော့ချွေးတွေကချွေးတွေကချွေးတွေလုံးလိုက်ပေါက်လိုက်ကျပါတယ်ဆိုတဲ့ဟာမျိုးဖြစ်စေနိုင်တဲ့အတွက်ကြောင့်မလို့ဒါကိုဝင်ဆောင်မှမဟုတ်ပါဘူးဒီအခုလောလောလလမှာလည်းကျမတို့လည်းဖြစ်နေကြတာပေါ့နော်အဲ့တော့ဟဲ့ကိုဝင်ဆောင်နေအနေနဲ့မှာဒူးရင်းသီးနဲ့ပတ်သက်လို့သတိထားတဲ့နာလေးတစ်ချက်ကိုမှတ်လိုက်ပါနောက်တစ်ပိုင်းနောက်တစ်ပိုင်းမှာဆိုလို့ရှိရင်တော့ဗာရှိတယ်ဆိုတော့ကျမတို့ရဲ့ခန္ဓာကိုယ်မှာရှိတဲ့ကိုယ်ခန္ဓာမှာရှိတဲ့အာဗာရီလဲဆိုတော့ organ တွေရှိတယ် organ တွေထဲမှာပထမဆုံး organ ကတော့ကြောက်ကပ်အဲ့တော့ကြောက်ကပ်မှာတကယ်လို့ကောင်းလားမကောင်းသလားဆိုတာကိုယ့်ကိုယ်လည်းမသိဘူးဆိုပါစို့เนาะကြောက်ကပ်နဲ့ပတ်သက်တဲ့ပြဿနာတွေရှိလားမရှိလားရှိတဲ့သူကတော့သိတယ်ပေါ့เนาะမရှိတဲ့သူကတော့အာမသိတဲ့လူကတော့ဘာမှမသိဘူးကိုအဲ့တော့ရှိနေကြရဲဆိုလို့ရှင်ကြောက်ကမကောင်းဘူးဆိုရင်ခုနကကျမတစ်ချက်ပြောသွားတဲ့အထက်ထဲမှာ mineral ဆဲမှာ potassium ကြီးအရန်များတယ် potassium နေအရန်များတဲ့အတွက်ကြောင့်မလို့ potassium ကဒွင်းနေစားလိုက်တာနဲ့ potassium နေကအရန်ကောင်းတယ်ပေါ့နော် potassium level တွေအရန်တက်လာတယ်အဲ့တော့ကြောက်ကမကောင်းဘူးဆိုရင်ကြောက်ကက potassium နေကိုစစ်ထုတ်နိုင်တဲ့ပမာဏကိုမလုတ်ပေးနိုင်တော့တဲ့အခါမှာခန္ဓာကိုယ်ထဲမှာ potassium နေခုနကဒွင်းသီးကစားလိုက်တာဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးပေါင်းပြီးတော့ကြောက်ကကမကောင်းတဲ့အခါကျတော့ potassium ရဲ့ level ဟာတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုရင်ဆောင့်တက်သွားတယ်အဆောင်တက်သွားတဲ့အခါမှာကြောက်ကက်ကနေဒိန်းဆိုပြီးတော့မကောင်းလို့စောင့်တက်သွားတဲ့အချိန်မှာပိုတက်ဆီယမ်ကဘယ်လိုဒုက္ခတော့ပြန်ပေးလဲဆိုတဲ့အခါကျတော့ဟိုကနှလုံးကိုသွားပြီးဒုက္ခပေးတဲ့အခါမှာနှလုံးကအရန်ခုန်တာပိုတက်ဆီယမ်ကနှလုံးကိုသွားပြီးတော့ဆွတယ်ဆွတဲ့အခါကျတော့နှလုံးနေခုန်တော့အာကြီးလွန်းလို့ရင်းနေတုံတော့အာကြီးလွန်းလို့လုံးဝနေလို့ထိုင်လို့မရတော့ပါဘူးဆိုတဲ့အနေအထားမျိုးကိုဖြစ်တယ်နောက်တစ်ခုကကျတော့အခုနပြောတဲ့စီချိုယောဂဝေဒနာရှင်နေရဆိုလို့ရှင်မစားပါနဲ့လို့ကျွန်မမဆိုလိုပါဘူးကိုယ်နဲ့ပြသနေတဲ့စီချိုယောဂဝေဒနာရှင်နေအတွက်နော်စားရမယ်တတိတဏ္ဏပေါ့နော်အသေးအနှံရဲ့ပမာဏတွေရှိပါတယ်အဲ့တော့အဲ့ပမာဏတွေကိုဆရာဝန်ကြီးနဲ့သေချာတိုင်ပင်ပြီးတဲ့အခါကျတော့မှပဲဗာလဲဆိုရင်အာသာပြေပဲစားလို့ရတယ်နော်ဒီဟိုဟာလေကိုစားချင်တဲ့လောက်ကိုစားလို့မရဘူးအစည်းချိုယောဂရှိတဲ့သူတွေကအဲ့တော့အဲ့ဒါအရင်အရေးကြီးတယ်အဲ့တော့ကြောက်ကနှလုံးနဲ့စည်းချိုရှိတဲ့လူတွေတကယ်သတိထားရမယ်နောက်တစ်ခုကတော့အရက်နဲ့ဒူးရင်ဒီအဲ့တော့အရက်ကိုကြိုက်လို့တောက်တဲ့သူဆိုတော့အရက်တွေမှာအရက်လည်းပါတယ်အရက်အုပ်စုဝင်တွေအကုန်လုံးဘီယာလည်းပါတယ်ဝိုင်လည်းပါတယ်ပေါ့နော်အဲ့တော့အရက်နဲ့ဒူးရင်းသီးနဲ့အရက်ကိုတွဲပြီးစားမိတဲ့အခါမှာတေနိုင်သလားဆိုတော့မေးခွန်းပေါ့နော်တေနိုင်လားမတေနိုင်လားဆိုတဲ့ဟာကိုတော့ query တွေပဲမလဲဆိုတော့ဟိုတေချာမပြောနိုင်ဘူးတေချာမပြောနိုင်တဲ့အခါကျတော့ဘာလို့တော့တေချာပြောနိုင်လဲဆိုရင်တို့အရက်တောက်ပြီးတဲ့အခါမှာ hangover ဖြစ်တဲ့ symptoms တွေကိုပို့ပြီးဆိုးစေတယ်နော်လက္ခဏာရက်တွေကိုပို့ပြီးဆိုးစေတယ်ဆိုတော့ခုနကကျမပြောပြသွားပြီအရက်ကလည်းပူတယ်လေเนาะအပူဒီခုနကတော့ဒူးရင်းသီးကလည်း calories တွေအရန်များတဲ့အတွက်ကြောင့်မို့လို့ဒူးရင်းသီးမှာဆိုလို့ရှိရင်အပူတွေနှစ်ခုတွေ့သွားပြီးတဲ့အခါကျတော့ heart burn ကိုရတယ်ဆိုတော့ heart burn ဆိုတာရင်ပူတာရင်နေအရန်ပူပြီးတော့အန်နေเนาะ
อ่ออันเช่นเนี่ยหามิวเรียพี่เจมูลาเรอ่ออันเช่นเนี่ยเนี่ยนามาอันนี้ก็ติดทัวร์ลามะไปเทมาไปจี้อะเจนี่เลยไปแกนี่เลยบ่เนาะบอกว่าอ่อแล้วอันลงไม่อยากไปจี้อะเลยเจนี่เลยสุดเดอสามเจี๊ยดปงเซมิวเรียอยากไปเดอะคำมาคุณอาเปียวเรนั่นลงมาสูรุเช่นเนี่ยบริษัทเนี่ยเช่นนี้เลยจะจำมือนั่นลงกูไปเพื่อเลยสูรุสวยนี่ตัวลูกพี่ปีนั่นลงคงนาเลยเช่นเนี่ยนาเลยเออเอาเนี่ยเช่น อาจจะตอบปีเดียคำมั้งอาจจะตอบดาวด้วยพี่รู้สาเหตุส่วนจังว่าจำเป็นจะน่ารู้ที่รู้ด้วยสาบว่ามันเต็มเอาเนาะด้วยสาบว่ามันเต็มเนี่ยด้วยจำมือรู้แล้วว่าด้วยมาสาเหตุเนาะกางส่งเมนูเช่นเนี่ยพี่รู้สัตย์เนี่ยเดียวเย่รีแอคชั่นที่ปงเนี่ยมันดูทำเป็นแม่ที่พูดด้วยชั้นตลอดมีอะไรที่รู้มีสิ่งจำเสียแต่ขณะยัดเด็ดเช็ดเมสูรุเชนได้ดีฮังอุบะสิ่งจำเสียกูตัวปูพี่รู้สู้สิ่งเดียวเจอเลยเอ็มยังแต่ช่วงมาขณะนี้ดูเรื่
တတိထားကြအခြေအနေတွေကလေးမျိုးရှိပါတယ်အဝလွန်သူတွေဝိတ်ထိန်နေတဲ့သူတွေကိုဝင်ဆောင်တဲ့တွေခုနပြောတဲ့ကြောက်ကမကောင်းမှုနှလုံးမကောင်းဘူးစိတ်ချဝေဒနာရှင်နေတဲ့အရက်နဲ့ဒွင်းသီးကိုတွဲပြီးတော့တောက်မိတဲ့သူတွေပေါ့နော်အဲ့ဒါတွေကတော့အရန်ကိုမှအရေးကြီးတယ်ခုကျမပြောတဲ့အရာလေးတွေကိုဆင်ခြင်ပြီးတော့အခါကျတော့ကိုယ့်ရဲ့အခြေအနေကိုယ့်ရဲ့အနေအထားပေါ့နော်ရှာရဲ့အလိုကိုမလိုက်နဲ့ပေါ့ကျမဆိုဒီတစ်နှလုံးလုံးဝမခံနိုင်ဘူးဘာဖြစ်လို့လဲဆိုတော့ဒီလောက်ယာတိဥရပူပြင်းနေတဲ့ဟာကြီးကိုဒီဒွင်းသီးကိုထပ်ပြီးတော့မသွင်းနိုင်ဘူးဒွင်းသီးမစားဘူးလည်းမဟုတ်ဘောเนาะကိုပြန်ပြီးတော့ control လုပ်တာပေါ့အဲ့တော့အခုချိန်ထိတော့မစားသေးဘူးဒါပေမဲ့ဒီနေ့လိုမျိုးဆိုလို့ရှင်တော့ okay တယ်เนาะဒီနေ့လိုမျိုးဆိုလို့ရှင်တော့စားဖို့အတွက်ကတော်တော်လေး okay တယ်ရာသီဥတုက 27 degree celsius ပဲရှိတယ်ဆိုတော့ကြာမလို့ကိုယ့်ဘက်မှာပါနေတယ်ပေါ့เนาะအဲ့တော့ဒွင်းသီးဒီကောင်းကျိုးတွေအများကြီးရှိပါတယ်အဲ့တော့သတိထားရမယ့်အချက်ကလေးတွေအများကြီးရှိတယ်ဒါကြောင့်မို့လို့စားတဲ့အခါမှာကျမတို့စင်ကျင်ပြီးတဲ့အခါကျတော့စားနိုင်နေဆိုလို့ရှင်တော့အားလုံးရဲ့ကျန်းမာရေးအတွက်ပို့ပြီးတော့အထောက်အကူဖြစ်စေမယ်လို့ထင်ပါတယ်အဲ့တော့ဒီနေ့ကြော်သွားတဲ့အရာတွေကိုတခြားသူတွေကိုပါသိစေချင်တယ်ဆိုလို့ရှင်ထပ်ဆက် share ပေးဖို့အတွက်တောင်းဆိုပါရစေ။အဲ့တော့ဒီနေ့မှပြောသွားတဲ့အကြောင်းအရာလေးတွေကိုသိပြီးတော့ဒွင်းသီးတွေကိုစားရက်နဲ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။ဆုတောင်းလိုက်ပါတယ်။ကျေးဇူးပါရှင်။